ဝဇားရီဝဲတဲ့ကစတိုင်စင်းလုံးသက်တောင့်သက်သာရှိမှုနဲ့ရေသွေးတွေအတွက်အမှတ်တံဆိပ်တွေကိုကျွန်တော်တို့ရွေးချယ်လို့ရှိကြပါတယ်။ဒါပေမဲ့အမှတ်တံဆိပ်နောက်ကွယ်ကအဖြစ်အပျက်တွေကိုကြည့်တဲ့အခါဒီဝဇားရီကိုချုပ်လုပ်နေသူတွေကမြင်ဝင်းတွေကိုဝင်ရောက်လာပါတယ်။ဒီလူတွေဟာသူတို့ရဲ့အခွင့်အရေးနဲ့လွတ်လပ်မှုတွေပေါ့ကန့်သတ်မှုတွေကိုနေစဉ်ရင်ဆိုင်ရင်နှိမ်ချတော့အခြေအနေတ
ဲဖြစ်ပါတယ်။အိုစားတွေကိုရှုပ်ထွေးတဲ့နိုင်ငံတကာဖြန့်ဝေပြပုတ်မှုကွင်းဆက်တွေကကွဲပြားခြားနားတဲ့ကုမ္ပဏီများစွာကထုတ်လုပ်ကြပါတယ်။ဥပမာအားဖြင့် T-shirt တစ်ထည်ကိုကြည့်ကြရအောင်။ T-shirt ဝယ်သူနဲ့ချုပ်လုပ်သူတွေကြားမှာဈေးဆိုင်အဝတ်အစားအမှတ်တံဆိပ်သေယူပို့ဆောင်ရေးကိုယ်စားလှယ်တွေနဲ့ T-shirt ချုပ်လုပ်တဲ့စက်ရုံတွေရှိကြပါတယ်။တီရှပ်တစ်ထည်ကိုချုပ်ရမှာအလုပ်သမားများစွာပါဝင်ပြီးဒီအလုပ်သမားတွေကစက်ဥမောင်းများစွာမှပြန့်နှံ့နေနိုင်ပါတယ်။ပို့ပြီးခက်ခဲရှုပ်ခွေးလာတဲ့အဝတ်ထည်တွေမှာအလုပ်သမားတွေပို့လို့တောင်ပါဝင်နိုင်ပါတယ်။အခြေအနေတွေမမှန်မကန်ဖြစ်သွားနိုင်တဲ့နေရာတွေအများအပြားပါပဲ။ဖြန့်ဝေပေးပို့မှုကွင်းဆက်အပြည့်အဝရဲ့အစိတ်ပိုင်းတစ်ခုတည်းပါ။ဥပမာအားဖြင့်ဝါကွန်းကိုစိုက်ခင်းတွေမှာစိုက်ပါတယ်။ခြေကင်ဖြစ်အောင်ဘိုင်းငင်နဲ့ဆေးဆိုးတယ်။အထည်စားဖြစ်အောင်ရက်လုတ်တယ်ဒါမှမဟုတ်ဇာထိုးတယ်။အထည်စားကိုချုပ်လုပ်တဲ့စက်ရုံတွေစီပို့တယ်။အမတ်တံဆိပ်တစ်ခုရဲ့ရာသီလိုက်အဝတ်ထည်စမ်းတွေကတစ်ခုတည်းဖြစ်တဲ့တီရှပ်တမျိုးတည်းအတွက်ဖြန့်ဝေပေးပို့မှုကွင်းဆက်ဖြစ်ပါတယ်။ဒါပေမဲ့အမတ်တံဆိပ်တစ်ခုစီဟာရာသီတိုင်းဒီဇိုင်းပုံစံဒါဇင်ပေါင်းများစွာသို့မဟုတ်ရာပေါင်းများစွာကိုဖန်တီးကြပြီးပုံမှန်အားဖြင့်မတူညီတဲ့စက်ရုံပေါင်းများစွာမှမာယူလေးရှိကြပါတယ်။တစ်ချိန်တည်းမှာစက်ရုံတစ်ရုံစီဟာမတူညီတဲ့အမတ်တံဆိပ်ဒါဇင်ပေါင်းများစွာအတွက်အဝတ်ထည်ချုပ်လုပ်ပေးနိုင်ပါတယ်။နောက်ဆုံးရလဒ်ကတော့ကွဲပြားခြားနာပြီးရှက်နွယ်နေတဲ့ဖြန့်ဝေပေးပို့မှုကွင်းဆက်တွေရဲ့ရောင်စုံချီထိုးအထည်တစ်ခုဖြစ်လာပါတယ်။ဒီလိုရှုပ်ထွေးလာတဲ့စနစ်တစ်ခုထဲမှာချုပ်လုပ်နေသူတွေကိုတရားမျှတစွာပြုမှုဆက်ဆံကြောင်းကိုဘလို့စပြီးသိကြအောင်လုပ်မလဲ။ Fairway Foundation ဟာအဝတ်ထည်တွေကိုထုတ်လုပ်တဲ့ဖြန့်ဝေပေးပို့မှုကွင်းဆက်တွေရဲ့အစိတ်ပိုင်းတွေပေါ့အာယုံစိုက်ပါတယ်။လုပ်သမားတွေပေါ့ထိပါစော်ကားမှုတွေဟာအထည်ချုပ်စက်ရုံတွေမှာဖြစ်လေရှိပါတယ်။အထည်ချုပ်လုပ်ငန်းဟာအလုပ်သမားများစွာသုံးပါပြီးလုပ်သမားများစွာပါဝင်လေရှိပါတယ်။ Fairway Foundation ရဲ့လုပ်ငန်းအချက်အခြာဟာလုပ်သမားစံချိန်စံညွှန်း၈ခုဖြစ်ပါတယ်။ဒါကိုကုလသမဂ္ဂအခြေခံမှုများအပေါ်တွင်အခြေခံပြီးလုပ်သမားတွေရဲ့အခြေခံလူ့အခွင့်အရေးများအကျုံးဝင်ပါတယ်။အလုပ်ကိုင်ကိုလွတ်လပ်စွာရွေးချယ်သည့်၎င်းကိုစွန့်တင်းသို့မဟုတ်အတင်းကျပ်လုပ်ခိုင်းခြင်းမဟုတ်ဆိုလိုသည်ခွဲခြားဆက်ဆံခြင်းမရှိသည့်အပြင်ခလေးလှုပ်တာလည်းမရှိဘူး။လုံသမားများ၏လွတ်လပ်စွာအသင်းပင်ဖွဲ့စည်းမှုနှင့်လုံသမားသက်မကနှင့်အလုပ်ရှင်တို့ဆွေးနွေးညှိနှိုင်းခွင့်ကိုလေးစားသည်။လူရန်းစင်နေထိုင်ရန်လိုအပ်သောအနည်းဆုံးလုပ်ခလာစာပေးချေမှုမျှတသောအလုပ်ချင်းဘေးအန္တရာယ်ကင်းရှင်းပြီးကျန်းမာရေးနှင့်ညွတ်သောပတ်ဝန်းကျင်ဥပဒေအရမဖြစ်မနေလိုက်နာရမည်ဖြစ်သောအလုပ်ကိုင်ခံထားမှုဆက်ဆံရေးရှိသည်။၎င်းမှာတရားမျှတပြီးတရားဝင်သောသဘောတူစာချုပ်ဖြစ်သည်။ဒီစံနှုန်းတွေဟာလက်တွေ့မှာဘယ်လိုလှုပ်ဆောင်နေလဲ။တခါတရံမှာသိက်ကိုရိုးရိုးစင်စင်ဖြစ်ပါတယ်။ဥပမာအလုသမားတွေအနားယူတာအဝတ်ထည်ခိုးယူတာကိုကာကွယ်ဖို့မီးလောင်ထွက်ပေါက်တွေကိုတော့ခတ်ထားတဲ့အခါတော့ခတ်ထားတဲ့ထွက်ပေါက်တွေကကျန်းမာရေးနဲ့ဘေးအန္တရာယ်ကင်းရှင်းရေးစံနှုန်းကိုထင်ထင်ရှားရှားချိုးဖောက်မှုတစ်ခုဖြစ်ပြီးဖြည့်ရှင်းမှုအတော်လွယ်ပါတယ်။ဒါပေမဲ့ဖြစ်ရတော်တော်များများမှာချိုးဖောက်မှုတွေကတစ်ခုနဲ့တစ်ခုဆက်ဆက်ပြီးစက်ရုံကမထိတ်ချုံနိုင်တဲ့အကြောင်းရင်းတွေရှိနေပါတယ်။ဥပမာစိတ်အတွေ့ရများတဲ့ပြဿနာတစ်ခုကတော့လွန်ကဲစွာအချိန်ပိုဆင်းရခြင်းဖြစ်ပါတယ်။အထည်ချုပ်စက်ရုံများစွာမှာအလုသမားတွေကတစ်နေ့16နာရီတစ်ပတ်6ရက်သို့မဟုတ်9ရက်အလုပ်ဆင်းရလေရှိတယ်။ဒါဟာတစ်ဖက်ကနိုင်တရားကြော်ပြီးတစ်ခါတရံတစ်ချိန်မှာလာပေါင်းများစွာဆင်းကြရတယ်။ဒါဟာဘလို့အထိပ်ပသက်ရောက်တယ်လဲစဉ်းစားကြည့်ရအောင်။16နာရီလှုပ်ဆင်းရင်မနက်9နာရီကနေည17နာရီအထိဆိုပါတော့။မိသားစုဘဝအတွက်ဒါမှမဟုတ်အနားယူဖို့အချိန်မရှိ။အေးရေးဝဝအေးဖို့တောင်အချိန်မရှိ။လှုပ်ချိန်များလို့ညင်ရအလုပ်ရေးသွေးပြန်အလုပ်သမားတွေရဲ့ဘေးအန္တရာယ်ကင်းရှင်းရေးကိုပါထိခိုက်စေပါတယ်။လုပ်ငန်းဝင်မတော်ဆမှုများစွာအလုပ်သမားတွေမောပန်းနေတဲ့အချိန်ပိုအတွင်းမှာဖြစ်လေရှိပါတယ်။ဒီတော့ဘာလို့အလုပ်သမားတွေဒီလောက်ကြာကြာလှုပ်ဆင်းရလဲ။တခါတရံအလုပ်သမားတွေကိုတကယ်ကိုအိမ်ပြန်ခွင့်မပေးဘူး။အမြဲလိုလစာနေလုံလို့အချိန်ဘုံမဆင်းရင်အလုပ်သမားတွေကနေစရာနေရာလုံလောက်တဲ့အစားအစာနဲ့အခြားအခြေခံလိုအပ်ချက်တွေကိုမတတ်နိုင်ကြဘူး။လွန်ခဲ့စွာအချိန်ဘုံဆင်းရခြင်းကအန္တရာယ်ရှိပြီးထုတ်ကုန်ရည်သွေးကိုကြာဆင်းစေတယ်ဆိုတဲ့အချက်ရှိပေမဲ့လည်းဝတ်ထည်တွေကိုမြန်မြန်ပြေးပို့ဖို့စက်ရုံတွေအပေါ်မှာကြီးမားလာတဲ့ဖြစ်ရာတွေရှိပါတယ်။ဒီလိုမပို့နိုင်ရင်သူတို့ကစီးပွားရေးလုပ်ငန်းဆုံးရှုံးပြီးအလုပ်သမားတွေအလုပ်ပြုတ်လိမ့်မယ်။အမတ်တဆိတ်တွေကတူတောင်းနဲ့ပေးဖို့ချိန်ကိုတောင်းဆိုလေးရှိတယ်။နောက်ဆုံးချိန်ကျမှအမှားစာကိုပြောင်းလေးရှိပြီးမမျှတအောင်နှဲပါတဲ့ဈေးနှုန်းတွေကိုပေးလေးရှိကလောက်ခါလာစာတွေနဲ့အလုတ်ချိန်တွေအပေါ်မှာကြီးမားလာတဲ့ဖီအာကိုပေးလေးရှိပါတယ်။စတိုင်ပြောင်းလဲခြင်းတွေနဲ့အယောင်အဆုံချိန်တွေဟာစက်ယုံတွေအနေနဲ့နောက်အမှားစာဘယ်တော့လာမလဲဆိုတာကိုဘယ်တော့မှအသေးစားမသိဘူးလို့ဆိုလိုပါတယ်။ဒါကြောင့်သူတို့ကအလွန်ကြုံပိုကင်းလှုပ်ထားလို့အချိန်ပိုဆင်းရခြင်းနောက်အကြောင်းရင်းတစ်ခုကိုဖြစ်စေတယ်။မခံမနိုင်တဲ့အမှားစာကလည်းလူသမားတွေရာစာချုပ်သို့မဟုတ်တည်ငြိမ်တဲ့အလုတ်ကိုပိတ်ပင်ခံရတယ်လို့ဆိုလိုပါတယ်။ဒါကြောင့်လွန်ခဲ့စွာအချိန်ပိုဆင်းရခြင်းဟာလောကလာစွာသဘောတူစာချုပ်များကျမ်းမာရေးနဲ့ဘေးအန္တရာယ်ကင်းရှင်းရေးအပြင်အမတ်တံဆိပ်တွေစီးပွားရေးလှုပ်ဆောင်ပုံနဲ့ပါဆက်ဆက်နေပါတယ်။အလုသမားစံချိန်စံညွန်းတွေဟာအခြားနည်းလမ်းများစွာနဲ့လည်းဆက်ဆက်နေပါတယ်။လူရန်းစီနေထိုင်ရန်လိုအပ်သောအနည်းဆုံးလောကလာစွာပေးချေမှုဟာအဓိကပြဿနာတစ်ခုဖြစ်ပါတယ်။အကြောင်းကတော့၎င်းမှာဆက်ဆက်တုံ့ပြန်မှုတွေရှိလို့ပါ။
อุบมาคลีลุกตามีบ่าเรียตะมวยวันจองบ่วนวยอลงล่องบ่ย่ายคลีฤเป๋โหยောက်ตั้วมะเลคั่นมั้นจีบ่าจ้างโหรบ่ยောက်หลอกผู้หลุตมะฤตูรุจ่ายเตตะมะกาโหพ่นไหนวนไหนมีอลุษินเนี่ยซุยนุญีไหนไหนจองซี้จาซี้จิงหาไส้ยงฉินุฤกูปูก้าวอลุยามาตูรุหาอธิกคั่นกันนะกาปาวนไหนเนี่ยลุสูลุบ่าเรไส้ยงฤกูเปียงแลบ่จนเราเปียวยงเนี่ยย่าไหนเนี่ยไส้ก้าวมาบ่าดาใบแม้ละฤมาเราไส้ยงฤกูตูรุบาตาตูรุอายาโหบ่ปิ่บเป็นไ
သူတွေဖြစ်လို့ပါမတ်တဆိတ်တွေကလည်းကြီးမားတဲ့အခန်းကဏ္ဍကပါဝင်ဖို့လိုတယ်ရေသွေးနဲ့ဈေးနှုန်းသတ်မှတ်ချက်တွေနဲ့အတူသစ်နှစ်သောလုပ်ငန်းဝင်အခြေအနေတွေကိုလည်းသူတို့ကတောင်းဆိုနိုင်ပါတယ်ဒါပြင်ဒါတွေကိုလှုပ်ချင်းပြင်မတ်တဆိတ်တွေကအလုပ်ခွင့်အခြေအနေတွေပေါ်မှာအဓိကကျတဲ့အပြုသဘောသက်ရောက်မှုရှိစေနိုင်ပါတယ်မြတ်တာသောဈေးနှုန်းပေးခြင်းဖြင့်မြတ်တာသောပြေပို့ခြင်းများတောင်းခံခြင်းဖြင့်အနာဂတ်အမှားစာများနဲ့ပတ်သက်၍စိတ်ချရမှုအချို့ပေးခြင်းဖြင့်Fairway Foundation အဆင့်များစွာမှာလှုပ်လှုပ်ပါတယ်ထုတ်လုပ်တဲ့နိုင်ငံတွေကစက်ယုံတွေမှာအခြေအနေတွေကိုစစ်ဆေးပြီးအမှတ်တရစိတ်တွေဥရောပမှာစက်ယုံတွေနဲ့စီးပွားရေးလှုပ်ဆောင်ပုံကိုလည်းကြည့်ပါတယ် Fairway Foundation ဟာကြာရှည်ခံတဲ့ဖြည့်ရှင်းချက်တွေရှာဖွေဖို့ထုတ်လုပ်တဲ့နိုင်ငံတွေနဲ့ဥရောပနှစ်ခုစလုံးမှာရှိတဲ့သတ်မှတ်ကတွေအလုပ်သမားနဲ့အမျိုးသမီးအုပ်စုတွေအစိုးရတွေစားသုံးသူအဖွဲ့အစည်းတွေနဲ့လည်းလှုပ်လှုပ်ပါတယ်လူ့သမားတွေကိုယ်တိုင် Fairway Foundation ကိုတိုက်ရိုက်တန်တန်းနိုင်ပါတယ်Fairway Foundation အမတ်တစီစွမ်းဆောင်မှုစက်ယုံများတွင်တိုးတက်မှုအပြင်အလုပ်သမားတိုင်တန်းမှုတွေကိုလူသိရှင်ကြားအစီရင်ခံပါတယ်။ဒါကသင်ဝင်လာတဲ့နေရာဖြစ်ပါတယ်။လူသိရှင်ကြားအစီရင်ခံတာအမတ်တစီနောက်ွယ်ကအရာကိုစားသုံးသူဟာမြင်နိုင်စေပြီးဝယ်မဲ့အဝတ်အစားနဲ့ပတ်သက်လို့သိရှိနားလည်ပြီးဖြစ်တဲ့ဆုံးဖြတ်ချက်ချနိုင်စေပါတယ်။ပုံမှန်သိရှိလိုပါက fairway.org ကိုဝင်ကြည့်ပါ။ဒီနေရာမှာကျွန်တော်တို့နဲ့အလုပ်လုပ်တဲ့အမတ်တစီတွေစစ်ဆေးနိုင်ပြီးသစ်နိုင်ငံမှာထုတ်ကုန်ရောင်းချတဲ့ Fairway Foundation အဖွဲ့ဝင်တွေရဲ့ဈေးဝယ်စည်းရုံးကိုဖန်တီးနိုင်ပါတယ်။